Listeners Heaven Channel ကနားဆင်သူအပေါင်းတို့မင်္ဂလာပါရှင်။ကျွန်မကတော့စာဖတ်သူခွန်ရှဖြစ်ပါတယ်။ဒီနေ့မှာခွန်ရှဖတ်ပြပေးမှာကတော့ဆရာတင်ထွေးမြန်မာပြန်ထားတဲ့ဗမာဆိုတဲ့စာအုပ်ထဲကစပါးဆိုင်ပြိုးခြင်းဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ရှင်။အောက်မြန်မာပြည်မှာစိုက်ပျိုးရန်ဧကပေါင်းများစွာရှိတဲ့အနက်ဧက3သိန်းကျော်ကတော့စပါးဆိုင်ပြိုးကြပါတယ်။အထက်မြန်မာပြည်မှာကတော့စပါးထက်အခြားသီးနှံတွေကိုပုံမိုစိုက်ကြပါတယ်။မြေဩဇာကောင်းမွန်တဲ့မြဝကျွန်းပေါ်ဒေသတွေကအဆင့်အတန်းမြင့်တဲ့စပါးတွေကိုထွက်စီတယ်။အကောင်းဆုံးစပါးကမြေဩဇာကောင်းတဲ့မြဝကျွန်းပေါ်ကနေထွက်တယ်ဆိုတာမှန်ပေမဲ့မြေဩဇာတစ်ခုတည်းကြောင့်သာမဟုတ်ပါဘူး။အဲ့ဒီဒေသမှာရှိတဲ့လယ်သမားတွေရဲ့စိုက်ပျိုးမှုကျွမ်းကျင်ခြင်းနဲ့လယ်မြေတွေကိုအဆက်မပြတ်ထွန်ရက်ခဲ့ခြင်းတို့ကြောင့်လည်းဖြစ်ပါတယ်။ဘလို့ပဲဖြစ်ဖြစ်တိုင်းပြည်အတွင်းမှာရှိတဲ့ဘယ်မြေကိုမဆိုစပါးဆိုင်ပြိုးနိုင်ပါတယ်။မလိုလားတဲ့သူတွေကဗမာတွေကလှဲမောင်းပြီးတော့လှေလှော်တက်ကြတဲ့သူတွေသာဖြစ်တယ်လို့ဆိုကြပါတယ်။ဒီအဆိုပြုချက်ကအသက်ရည်ပြည့်စည်တဲ့ဇာတ်ကားပဲဖြစ်ပါတယ်။သူတို့ကစပါးကိုကျွမ်းကျွမ်းကျင်ကျင်ဆိုင်ပြိုးတက်ကြတယ်ဒါပေမဲ့လည်းအားလျော်စွာပင်စိုက်ပျိုးရေးလောက်ရမှာလယ်သမားတွေကကြစ်ကြစ်လစ်လစ်မရှိလာဘူးဆိုပြီးတော့အမှန်အတိုင်းဆိုကြပါတယ်ဗမာတူအနေနဲ့စိုက်ပျိုးစရာမြေပေါ်များလာပါတယ်ဇွန်လဆစောပိုင်းမှာမုတ်တုံရာသီစပြီးတော့ရွာချလိုက်တဲ့မိုးရေကသူ့ရဲ့လယ်မြေကိုဆွဆွစေတယ်ဒီအခါထွန်ရက်ချင်းလုပ်ငန်းတွေစပါတယ်သူရဲ့ထွန်ရက်စရာတစားပလာတွေကတော့နှုံချလှပေတော့တယ်။မြည်တော့ပင်ဖြစ်စေမြေမျက်နှာပြင်ချောမွေ့လာတဲ့အထိသူကအားကျိုးမှန်တက်ထွန်ရက်ပါတယ်။ထွန်ရက်တဲ့အခါမှာနွားတွေနဲ့ကြွဲတွေကိုသာသုံးပါတယ်။ပြင်းရည်တော့လယ်သမားတွေကတော့ခလေးတွေကိုနွားပြားကြွဲတွေကိုမောင်းခိုင်းစေပါတယ်။လယ်ကွက်တွေကများစွာကျေပြန့်လှတာမဟုတ်ပါဘူး။အဲ့ဒါကြောင့်မို့လို့ထွန်ရက်ချင်းလုပ်ငန်းကအချိန်အနည်းငယ်အတွင်းမှာပဲပြီးသွားပါတော့တယ်။ဒီနောက်မှာတော့စိုက်ပျိုးချင်းလုပ်ငန်းကိုတလဒါမှမဟုတ်တလခွဲခန့်ကြားတဲ့အထိရက်ဆိုင်ထားပါတယ်။လေကွက်ထဲမှာရေတွေဖွေးလာချိန်ဩဂတ်လတွေကနေစတင်ပြီးတော့ပျိုးကျဲပါတယ်။အဲဒီနောက်ပျိုးပင်တွေကိုနှုတ်ပြီးတော့အသင့်ပြင်ထားတဲ့လေကွက်ရှိရာကိုယူသွားကြတယ်။အမျိုးသမီးနဲ့ကလေးတွေကကောက်ဆိုက်ချင်းအလုပ်ကိုလုပ်ကြတယ်။လယ်သမားတွေကတော့သူ့လယ်ကွက်ကိုစေးဘောလိပ်ကြီးပစောင်းမှာခဲပြီးတော့ကြည့်နေခြင်းနဲ့ကျဉ်နဲ့နေတတ်ကြပါတယ်။ကောက်ဆိုက်ပြီးတဲ့အခါအားလုံးကတဘာဝရဲ့အောက်မှာရှိနေကြပါတယ်။နိုဗ ెంబ ာလအထိသူ့လယ်မှာဘယ်အလုံးမှလုပ်စရာမလိုရေလွှမ်းခြင်းနဲ့စပါးပင်တွေပျက်စီးမှုဘေးမှတပါသူမှာတခြားပူပန်စရာအကြောင်းတွေကလည်းမရှိရန်ကုန်အနီးမှာစပါးရိတ်ချင်းကိုအထူးသဖြင့်အထက်မြန်မာပြည်ကတခါတရံမှာအိန္ဒိယကူလီတွေကိုငှားပြီးတော့လုပ်ကြတယ်မြို့တော်ပင်ဖြစ်စေအဲ့ဒီလူငှားတွေကတက်နိုင်သမျှရေသာခိုကြတယ်အလုပ်ကိုနည်းနည်းသာလုပ်တတ်ကြတယ်အဲ့ဒါကြောင့်စပါးရိတ်ချင်းကိုလယ်သမားတွေကသူ့ဘာသူအများဆုံးလုပ်ကြရရှာပါတယ်ထုံးစံအရအောက်တိုဘာလကနေဒီဇင်ဘာလအထိအေယာဝတီမြစ်အတိုင်းစုံစင်ခဲ့တဲ့မီးသင်္ဘောတွေနဲ့တိဘောပရင်ရဲ့အတိုင်းသူပြည်သားတွေကအောက်ပြည်အောက်ရွာကိုအလဲအပတ်သဘောနဲ့လာတက်ကြပါတယ်။အဲ့ဒီလိုလာလို့ရှိရင်သူတို့ကစပါးရိတ်ရင်းနဲ့စရိတ်တွေကိုရှာဖွေကြပါတယ်။စပါးရိတ်သိမ်းတာကကြာလာတာမဟုတ်ပါဘူး။လယ်သမားကသူ့လယ်ကထွက်တဲ့စပါးတွေကိုရိတ်သိမ်းပြီးတော့လှည့်ပြီးတဲ့နောက်သူအနေနဲ့အရေးတကြီးလုပ်စရာကတော့စပားရောင်းချရန်ပဲဖြစ်ပါတယ်။သူကထွက်သမျှစပားတွေကိုတံပံပေါ်တင်ပြီးတော့ရန်ကုန်ဓမ္မမဟုတ်ပသိမ်မြို့တွေကိုသွားရောက်ရောင်းချပါတယ်။ဒီလိုသွားရောက်ပြီးတော့ရက်အနည်းငယ်ကြာတဲ့အခါသူ့သမီးတွေအတွက်တရုတ်ပိုးတွေတွေသူ့သားတွေနဲ့သူ့အတွက်ပစိုးတွေဝယ်ပြီးတော့ရွာကိုပြန်လာတတ်ကြတယ်။ဒါပေမဲ့လည်းအများအားဖြင့်တော့စပားရောင်းပြီးတယ်ဆိုရင်ငွေချီစားတို့ချစ်တီးတွေကသူ့ထံကနေစပားရောင်းရငွေအလုံးနီးပါးကိုယူလိုက်ကြပါတယ်။ဒါမှမဟုတ်စူပူလှုပ်ရှားနေသောလူဆိုးတွေကအိမ်အပြန်မှာသူ့လေပေါ်တက်ပြီးတော့
လေနဲ့လှော်တက်မှတပါပါသမျှကိုလူယူသွားတတ်ကြပါတယ်။တကယ်လို့လယ်သမားတွေကအလုတ်ကိုကြိုးစားလုပ်ပြီးတော့ပော့ပော့မနေပော့ပော့မစားကြပါကကြီးပွားနိုင်လောက်အောင်စပားဆက်ပြူခြင်းကအကျိုးပေးပါတယ်။ဒါပေမဲ့လည်းသူတို့ကလောင်းကစားမှာများစွာဝါသနာပါကြပါတယ်။ဒါအပြင်ကုသိုလ်ကောင်းမှုတွေပြုကြရုံနဲ့ယခုဘဝမှာပဲအကျိုးစီးပွားတွေဖြစ်ထွန်းမယ်လို့ယုံကြည်ကြပါတယ်။ကျွဲနွားတွေကိုဂရုတစိုက်မမွေးမြူတက်လို့တရိတ်ဆန်တွေရဲ့ဥယေတွေတဖြည်းဖြည်းညော့နေလာကြတယ်။ဒီလိုနဲ့လေသမားတွေကကျွေးမီတွေနဲ့လုံးဝကင်းစင်တယ်ဆိုတာမရှိခဲ့ကြတော့ပါဘူး။အကယ်၍မြေနှိမ်ပိုင်းတွေမှာလေယာဆိုင်ပြိုးခြင်းကများစွာလွယ်ကူတယ်ဆိုရင်တောင်ယာဆိုင်ပြိုးခြင်းကတော့လွယ်ကူခြင်းမရှိဘူးလို့ဆိုခြင်းပါတယ်။တောင်ယာဆိုင်ပြိုးခြင်းကထိုထဲသောတစ်တော်တွေကိုတီးနှံပင်များမဆိုင်ပြိုးမီခက်ခဲစွာပင်ပန်းစွာခုတ်ထွင်ရှင်းလင်းရပါတယ်။တစ်တော်တွေရှင်းလင်းပြီးမီးရှို့နိုင်လေမြေဩဇာကောင်းမွန်လေဖြစ်ပါတော့တယ်။တစ်တော်များရှင်းလင်းခြင်းကိုဇန်နဝါရီလမှစတင်ပါတယ်။တီးနှံတွေကလည်းအောက်တိုဘာလမှထွက်ပါတယ်။ဒီထွက်တဲ့တီးနှံတွေကိုတမိသားစုဒါမှမဟုတ်လူမျိုးတစုစားနိုင်ရုံလောက်သာရှိပါတယ်။တောင်ယာအတွက်မြေဩဇာကျွေးခြင်းကတစ်ချိန်လှုပ်ထားလို့ရှိရင်နှစ်နှစ်ခန့်သာခံပါတယ်။ဒါကြောင့်တောရီရှင်မီးရှို့ပြီးတော့မြေဩဇာကျွေးခြင်းအလုပ်ကိုအဆက်မပြတ်လုပ်ကြရပါတယ်။ဒါကြောင့်တောင်ယာလုပ်ငန်းတွေကတစ်တော်တွေကိုများစွာပြုံးတီးစေတော့တယ်။ဒါပေမဲ့လည်းတစ်ဖက်မှာပြုံးတိမှုရှိသလိုတစ်ဖက်မှာစိုက်ပျိုးသူတွေအတွက်အကျိုးကျေးဇူးဖြစ်ထွန်းခြင်းတော့မရှိပါဘူး။စပားယာဒီကအင်္ဂလိပ်ကုန်သည်တွေရဲ့အတွက်အချက်အရဇန်နဝါရီလကစပြီးတော့မေလမှာကုန်ဆုံးတယ်လို့အဆိုရှိကြပါတယ်။ဒါပေမဲ့လည်းအမှန်စင်စစ်ကတော့စပားရောင်းဝယ်ခြင်းလုပ်ငန်းတွေကတစ်နှစ်ပတ်လုံးအနည်းနဲ့အများဆိုသလိုရှိနေကြပါတယ်။အင်္ဂလိပ်ကုန်သည်တွေနဲ့ကြီးလက်စပားရောင်းသူလယ်သမားတွေရဲ့ဆက်ကြားဆက်ဆံမှုကကြီးနှက်လောက်သောအခြေအနေမှမရှိပါဘူးဒီလိုအခြေအနေမျိုးဖြစ်ပေါ်လာခြင်းကတော့နိုင်ငံခြားသားတွေရဲ့ချွတ်ယွင်းမှုတွေရှားနှုံးပြစ်ရှိနေတာကြောင့်မဟုတ်ဘူးလို့ဆိုချင်ပါတယ်လွန်ခဲ့တဲ့နှစ်တွေကတော့အခုလောက်ဆန်းဆက်တွေမြောက်များစွာမရှိခဲ့ဘူးစပားရာသီချိန်မှာလဲစိတ်ကမ်းမှာတင်ပေါ်အနည်းငယ်သာရှိခဲ့တယ်အဲ့ဒါကြောင့်အဆဆအယားယားအစဉ်ပြေခဲ့တယ်။တနေ့မှာစပားဝယ်တဲ့ကုမ္ပဏီတစ်ခုကစပားတင်ပေါင်းတရာကိုဈေးတစ်မျိုးနဲ့ပေးနေပေမဲ့နောက်နေ့မှာတော့အဲ့ဒီဈေးအတိုင်းပေးချင်မှပေးတော့တယ်။ဒါပေမဲ့လည်းဈေးကစားမှုအတွက်ပြဿနာမပေါ်ခဲ့ပါဘူး။ဆန်ဆက်တွေများပြားလာတဲ့အခါအတင်းပေါ်တွေများပြားလာတာကြောင့်စပားတွေအယနည်းလာပါတယ်။စီးပွားရေးရှင်ပြိုင်မှုအယအင်္ဂလိပ်အရေးရှင်တို့ကတဦးနဲ့တဦးစီးပွားရေးစကြက်ချဲ့နိုင်ဖို့အတွက်ကြိုးစားလာခဲ့ကြတယ်။အဲဒါကြောင့်စပားဈေးတွေကမြင့်တစ်ထက်မြင့်လာပါတော့တယ်။ဒီလိုကြီးမြင့်လာပေမဲ့ရိုးသားတဲ့ဗမာလယ်သမားတွေအပေါ်ခုတ်သွေးဆုပ်နေသူတွေကတပါဘသူမှအကျိုးမဖြစ်ထွန်းခဲ့ပါဘူး။ဒီအခြေအနေတွေကြောင့်အင်္ဂလိပ်ကုန်သည်တွေကတနေ့မှအစည်းအဝေးလုပ်ကြပြီးတော့စပားဈေးကိုလက်ရှိအထက်တိုးမပေးရန်ညှိနှိုင်းဆုံးဖြတ်ကြပါရယ်ပထမကအဲ့ဒီသဘောတူညီချက်ကအကောင့်အထည်ပေါ်ခဲ့ပေမဲ့နောက်ပိုင်းမှာတော့ဆန်ဆက်နှစ်ဆက်မြလောက်တို့သာစပားလေတွေစုပြုံရောက်လာခဲ့ကြပါရယ်တခြားဆန်ဆက်တွေရဲ့စုံစမ်းချက်တွေအရအဲ့ဒီဆန်ဆက်တွေကိုသဘောတူညီချက်တိုင်းစပားဈေးကိုပေးခဲ့ပေမဲ့ချိန်တွေသောတင်းတောင်းတွေကတခြားဆန်ဆက်တို့ထက်ငယ်နေကြောင်းသိရပါရယ်ဒီမှာတခြားဆန်ဆက်တွေကလည်းသူတို့ရဲ့တင်းတောင်းအရွယ်အစားတွေကိုသိငယ်ခဲ့ကြပြန်ရ။နောက်ဆုံးမှာမူလကလေးကဆန်အဖြစ်သတ်မှတ်ခဲ့တဲ့တင်းတောင်းတွေရဲ့အရွယ်အစားတွေကပျက်စီးလို့နှီးပါဖြစ်ခဲ့ရပါတယ်။အထက်ပါအခြေအနေကြောင့်အင်္ဂလိပ်ကုန်သည်တို့ကအစီအဝေးလုပ်ကြပြန်တော့တယ်။ဒီအစီအဝေးကနေတင်းတောင်းတွေကိုသိငယ်ခြင်းကမှန်မှန်ကန်ဘူး။အချင်းချင်းနားလည်မှုရှိရန်လိုတယ်ဆိုပြီးတော့ဆုံးဖြတ်ကြတယ်။အဲဒီနောက်မှာတော့ကော်မတီတရက်ဖွဲ့ပြီးတော့အားလုံးအနေနဲ့လက်ခံနိုင်မဲ့တင်းတောင်းတွေကိုတတ်မှတ်ဖို့အတွက်တာဝန်ပေးခဲ့တယ်။ကော်မတီကဆန်အဖြစ်တင်းတောင်းတစ်ခုကိုတတ်မှတ်ခဲ့တာကို
စီးပွားရေးပြိုင်ဘက်တွေကလည်းညီညွတ်စွာလက်ခံစာပြုခဲ့ကြတယ်။ဒါပေမဲ့လည်းအဲ့ဒီညီညွတ်မှုကမကြခဲ့ပါဘူး။တချို့ဆန်ဆက်တွေကတင်းတောင်းတွေရဲ့အောက်မှာအရာဝတ္ထုတွေကိုခံပေးပြီးတော့တချို့ကတော့စပါးတံပန်တွေကိုအရောက်သွားကဝယ်ယူခဲ့ကြတယ်။အဲ့ဒီနီးနဲ့အချင်းအနေဟောင်းကိုပြန်ရောက်ကြပါတယ်။ဒီလိုစီးပွားရေးရှင်ပြိုင်မှုအရာစပားစေးကလွန်ခဲ့သောနှစ်များကထက်များစွာမြင့်မားခဲ့ပါတယ်။စပားစေးအမြင့်မားဆုံးအချိန်ကတော့1889ခုနှစ်မဒရက်မှာအငတ်ပြက်တနာပေါ်ပေါက်စဉ်အချိန်ကဖြစ်ပါတယ်။အဲ့ဒီအချိန်ကအင်္ဂလိပ်ကုန်သည်တို့ကစပားတင်းတောင်းတွေကိုဆန်အဖြစ်သတ်မှတ်ဖို့အတွက်ဆုံးဖြတ်ခဲ့တဲ့အချိန်ဖြစ်ပါတယ်။ဒီငတ်နေသောဒေသအတွက်စပားအမျိုးအစားပင်မရွေးနိုင်တော့ဘဲအမြောက်အများလိုခဲ့ပါတယ်ဆန်ဆက်ပိုင်ရှင်တို့ကလည်းမယုံကြည်နိုင်လောက်အောင်ပင်စပားစည်းကိုတိုးမြင့်ပေးခဲ့ကြပါတယ်လယ်သမားတွေအနေနဲ့သူတို့အတွက်ဒီထက်မြင့်မားတဲ့စပားစည်းတွေကစောင့်နေတယ်ဆိုပြီးတော့နားလည်ထားကြတယ်စပားစည်းပုံမိုကောင်းလာဖို့အတွက်လယ်သမားတွေကအစဉ်မျှော်လင့်ခဲ့ကြတယ်ဘာကြောင့်လဲဆိုတော့ချစ်တီးတွေရဲ့အကြွေးတွေကသူတို့လယ်ဘင်းမြုပ်လူနီးပါးရှိနေခဲ့လို့ဖြစ်ပါတယ်လယ်သမားတွေကဖျားတန်ရင်အတွက်၎င်းကျောင်းဆောက်ရင်အတွက်၎င်းကြီးကျယ်ခမ်းနားစွာလက်ထပ်ပွဲတွေပြုလုပ်ရင်အတွက်၎င်းသူတို့ရဲ့မိဘတွေအတုပကိုခမ်းနားစွာပြုလုပ်ရင်အတွက်၎င်းယောဂါဖြစ်ပြီးတော့တည်ဆုံးသွားတဲ့နှွားတွေအစားနှွားသစ်တွေကိုထပ်မံဝယ်ယူဖို့အတွက်၎င်းစပားမျိုးစေ့တွေဝယ်ဖို့အတွက်၎င်းချစ်တီးတွေထံကနေငွေအမြောက်အများကိုချီးယူကြတယ်။ရခင်နှစ်ကစိုက်ပျိုးလို့ရခဲ့တဲ့အမျက်အစွန်းတွေကရန်ကုန်ကိုဆင်းပြီးတော့လောင်းကစားလုပ်ခဲ့တာ။ရှုံးတာကြောင့်အခုလိုမျိုးချစ်တီးတွေထံကနေငွေချေးရခြင်းဖြစ်ပါတယ်။သူတို့ကတခြားနည်းတွေနဲ့လဲချစ်တီးတွေရဲ့အကျွေးစည်းရင်းစာအုပ်တွေကိုရောက်ရပြန်ပါတယ်။ဝါတော့ဖိုက်ရွှဲတော့ကရုံးပြောင်အောင်ရိတ်ထားသောချစ်တီးတွေနဲ့ဆက်ဆံရတဲ့ဗမာတွေသာမကအင်္ဂလိပ်များပင်မတတ်တာပါဘူးချစ်တီးတွေကအကြီးမားသောအတိုးတွေနဲ့သာငွေချေးပါတယ်ဒါကြောင့်စပားစင်းမြင့်မားလေချစ်တီးတို့ကကျေနပ်ဝမ်းသာလေဖြစ်ကြပါတော့တယ်စပားစင်းမြင့်မားခြင်းကြောင့်သူတို့ချေးထားတဲ့ကြီးငွေတွေလယ်သမားတွေထံကနေရနိုင်တယ်ဒါအပြင်ငွေကြေး300မှာစီကတ်မရှိတဲ့လယ်သမားတွေရဲ့လက်ထဲကငွေတွေကကြာရှည်မခံငွေများများရလို့ရှိရင်ဖော့ဖော့တီတီသုံးဖြုံးလေးဖြစ်တာကြောင့်သူတို့ထံငွေချေးဖို့အတွက်မကြမီရောက်လာကြအောင်ပဲဆိုပြီးတော့ချစ်တီးတို့ကယုံကြည်ထားကြပါတယ်စပားစင်းမကြရေးကချစ်တီးတို့အတွက်များစွာအရေးကြီးခဲ့ပါတယ်စီးပွားရေးသဘောကိုကောင်းစွာနားလည်ကြတဲ့ချစ်တီးတွေကသူတို့ရဲ့မိသားလယ်သမားတွေကိုမြို့ကိုတက်ပြီးတော့စပားတွေမယောင်းယံအထိပင်တားဆီးနိုင်ခဲ့ကြပါတယ်။အဲဒါကြောင့်ရန်ကုန်မှာရှိတဲ့စပားဝယ်သူတွေကအခြေအနေဆိုးခဲ့ပါတယ်။ကန်ထရိုက်စာချုပ်အရာတင်မောတွေကစိတ်ကမ်းမှာကြာရှည်စွာမဆောင်နိုင်။ဒီလိုနဲ့အငတ်ဘေးဆိုးဝါးတစ်ထက်ဆိုးဝါးလာသလိုစပားစည်းကလည်းမြင့်မားတစ်ထက်မြင့်မားလာပါတယ်။ဒီအတွက်စီးပွားရေးသွေးဆုပ်သမားချစ်တီးတို့ကလယ်သမားတွေအပေါ်အမျိုးမျိုးသွေးဆုပ်ချဲလှယ်နိုင်ကြပါတော့တယ်။ရိုးသားသောသဘောကောင်းသောဗမာတို့ကဒီအခြေအနေတွေကိုရိပ်ပင်မရိပ်မိခဲ့ကြရှာ။သူတို့ကချစ်တီးတွေရဲ့လက်ခုပ်ထဲကရေပမာဖြစ်နေတာကိုလည်းမသိခဲ့ကြရှာ။ချစ်တီးတွေရဲ့ချဲလှယ်သွေးဆုပ်မှုတွေကိုအင်္ဂလိပ်ကုန်သည်တို့ကတတ်နိုင်သမျှဆန့်ကျင်ဟန်တားခဲ့ကြပါတယ်။ဒါပေမဲ့လည်းထိရောက်အောင်မြင်မှုကတော့အနည်းငယ်သာရှိပါတယ်။အင်္ဂလိပ်ကုန်သည်တို့ကငွေအရင်းအနှီးမြောက်များစွာကိုနောက်နှစ်စပားစိုက်ပျိုးချိန်အသုံးစရိတ်အဖြစ်ကြိုတင်ထုတ်ပေးပါတယ်။ဒီလိုပြုလုပ်ပင်မဲ့လက်တွေ့အားဖြင့်တော့ချစ်တီးတို့နဲ့မပတ်သက်သူတို့သာအကျိုးရှိခဲ့ကြပါတယ်။တစ်ဖက်မှာလည်းငွေရေးချေးရေးနဲ့ပတ်သက်ပြီးတော့လယ်သမားတွေအတွက်စိုးရိမ်စရာရှိခဲ့ပါတယ်။အင်္ဂလိပ်ကုန်သည်တွေပေးတဲ့ငွေများစွာကိုဥမြိုင်သည်၎င်းမောင်ပိုသည်၎င်းသူတို့ရဲ့တသက်တာမှာကြိုတင်ပြီးတော့ရခဲ့တယ်ဆိုပြီးမရှိခဲ့ပါဘူး။ဒီငွေတွေရဲ့တန်ဖိုးကိုလည်းသူတို့ကမသိတတ်ကြ။အဲဒါကြောင့်ရသမျှငွေကိုချိုးချံထားခြင်းမရှိဘဲဖော့ဖော့တီတီသုံးပစ်တတ်ကြပါရဲ့။နောက်ဆုံးမှာဥမြိုင်က၎င်းမောင်ပိုက၎င်း
ဘလို့မှဟန်တားချင်းပြုလို့မရတော့ပဲသွေးဆုပ်ကောင်ရဲ့လက်အောက်ကိုအများနည်းတူရောက်သွားရပါတယ်။မအောင်မြင်တဲ့အခြားအချက်ကလည်းအဲ့ဒီဆန်စနစ်နဲ့ပတ်သက်ပြီးတော့ဒီလိုငွေတွေကိုကြိုတင်ချင်းမှုနဲ့ပတ်သက်ပြီးတော့လုံခြုံနေဆိုတာမရှိကြိုတင်ငွေချီးထားခံရတဲ့လက်သမားကအသက်သေးကောင်းတင်မယ်ရေကြီးကောင်းကြီးမယ်တော်မီလောင်ကောင်းလောင်မယ်ဒီမြမကစပားရောင်းရမယ်ပစွန်အောင်ချောင်းတဲကိုစပားတန်မှန်နေမရောက်နိုင်တဲ့အဟန့်အတားအများအပြားကလည်းရှိသေးတယ်တစ်ချိန်တည်းမှာပဲအင်္ဂလိပ်ကုန်သည်တို့ကသူတို့ရဲ့ကိုယ်စားလှယ်တွေကိုချောင်းပြများအထိလကောက်ဝေးတော်တောရွာများအထိလကောက်စပားထွက်ရာအရက်များအထိလကောက်အယောက်စင်လွတ်ပြီးတော့ပြိုင်ဘက်ကုံတဲ့တွေရောက်မလာမီစပားစည်းကိုတက်နိုင်သမျှအများဆုံးပေးပြီးတော့ဝယ်ယူခြင်းတွေလည်းရှိပါတယ်။အဲဒါကြောင့်ဒီဆန်စနစ်ကကျဉ်နဲ့နိုင်လောက်စရာအောင်မြင်ခြင်းမရှိပါဘူး။ချစ်တီးတွေကလည်းတက်နိုင်သမျှဟန်တာဆန့်ကျင်ခဲ့ကြပါတယ်။ဘလို့ပဲဖြစ်ဖြစ်ရန်ကုန်စိတ်ကန်းကတော့ကဘာပေါ်မှာဆန်တင်ဖို့ရာအကြီးဆုံးစိတ်ကန်းဖြစ်ပါတယ်။January လကနေမေလအထိရန်ကုန်မြစ်အတွင်းမှာစံတင်ကုန်သင်းပေါ်တွေနဲ့ပြည့်နှံ့နေပါတယ်။စိတ်ကန်းအကြီးအမှုတွေနဲ့မြစ်တွင်းရေချောင်းပြတွေအလုလုဆုံးအချိန်ဖြစ်ပါတယ်။ Gorenji ကူလီတွေကလည်းအပင်ပန်းဆုံးအချိန်ဖြစ်ပါတယ်။အင်္ဂလိပ်သင်္ဘောသားတွေကလည်းမြို့တွင်းအနှံ့ရှောက်လေကြပါတယ်။တချို့ကအရက်မူးမူးနဲ့စူးလေဖျားလမ်းတစ်လျှောက်ဒါမှမဟုတ်ဒယ်ဟိုစီလမ်းတစ်လျှောက်လက်ချင်းချိတ်ကတချင်းများကိုအော်ဟစ်ဆိုရင်းနဲ့ရှောက်သွားတတ်ကြပါတယ်။ဆန်ဆက်အများအပြားရှိရာပစုံအောင်ချောင်းမှာစပားတင်တန်ပန်နေလေတွေကပရွက်စိတ်တွေလိုမျိုးနေရောညပါတရွေ့ရွေ့သွားလာနေကြပါတယ်။အဲ့ဒီဆန်ဆက်တွေတဝိုက်မှလည်းကူလီတွေကိုတွေ့နိုင်ပါတယ်။သူတို့ကထုံးစံအတိုင်းသူတို့လုပ်ရတဲ့အလုပ်တွေကများပြားလှတယ်ပင်ပန်းလှတယ်ဆိုပြီးတော့ပြောဆိုညင်းခုန်ကဆူညံနေကြပါတယ်။ဆန်ဆက်တွေအတွင်းမှာတော့စစ်တကောင်းလူမျိုးမီထိုသမားစကော့လူမျိုးအင်ဂျင်နီယာတရုတ်လူမျိုးလက်သမားဆရာစတာတွေကအလုပ်များလျက်ရှိပါတယ်ဆက်ယုံရဲ့ဒုတိယအကြီးအကဲဖြစ်သူမစ္စတာအမ်ကတော့စိတ်ဆောလျက်ရှိပါတယ်အုတ်ထုံနဲ့ကုတ်အင်ဂျီမှာဖွေးနှုမှုန်တွေပေးကြံနေတဲ့မစ္စတာအမ်ကဒီနေ့တော့ဒုဆက်ကစပားတွေပို့ရတယ်ဒီပစွန်အောင်ချောင်းထဲမှာရှိတဲ့ဒီပြင်ဆက်တွေတက်ကိုပို့ရတယ်။ဆိုပြီးတော့ပြောတတ်ပါတယ်။အဲ့နောက်သူ့အနေနဲ့အထူးတာဝန်ပေးထားတဲ့ဗမာမင်းကလေးအလုသမာရီဂုံနီအိတ်တွေချုပ်တဲ့နေရာကိုသွားကြည့်ပါတယ်။ထိုနေရာကိုရောက်တဲ့အခါသူကအချိန်တွင်ကိုမကုံဆုံးတင်ပဲကုံဆုံးဖြစ်ပါတော့တယ်။ဆန်ဆက်တိုင်းလိုလိုပင်သူတို့ရဲ့ပွဲစားတွေရှိကြပါတယ်။ပွဲစားတွေကမြစ်အတွင်းမှာရှိတဲ့တောင်သူလေသမားတွေထံကိုသွားကြတယ်။စပားတွေကိုဝယ်ယူကြတယ်။ပွဲစားတွေရဲ့ထူးချွန်အောင်မြင်မှုကစပားဖောင်လောက်အောင်ပြောတတ်ခြင်းလိုအပ်ရင်ဆဲဆိုချိန်မောင်းပြုတ်လောက်တတ်ခြင်းတို့ပေါ်မှာမူတည်ပါတယ်။တစ်နေ့လုံးချောင်းအတွင်းမှာစပားရောင်းဖို့အတွက်လိုက်လံတင်းသွင်းတဲ့ပွဲစားတွေရဲ့လှေတွေစပားရောင်းမဲ့လေသမားတွေရဲ့တံပန်းတွေရှုပ်ရှက်ခတ်နေရကနေတနေ့တာကုံဆုံးပြီးတော့နေဝင်တဲ့အခါချောင်းအတွင်းမှာရှင်းသွားပါတော့တယ်။ဆန်ဆက်တွေထဲမှာတော့အင်္ဂလိပ်ကုံတွေတွေကတနေ့တာဝယ်ယူရရှိတဲ့စပားတင်းရည်တွေကိုတွက်ချက်စစ်ဆေးနေကြပါတယ်။စပားများများဝယ်နိုင်လေဝမ်းသာနိုင်လေဖြစ်ပါတော့တယ်။ဒီနေရာမှာတော့စပားဆိုင်ပြိုခြင်းဆိုတဲ့အကြောင်းအရာလေးကပြီးဆုံးသွားပါပြီ။ဒီစာအုပ်လေးတွေကနောက်ထပ်အကြောင်းအရာတွေကိုဆက်လက်နားဆင်ဖို့အတွက် Kosha ရဲ့ Listeners Heaven Channel လေးကို Subscribe လုပ်ပြီးတော့နားဆင်ပေးကြပါဦးနော်။